Ladies and gentlemen, gang sang ka, my name is Wayne Fabulo and I'm from xandigora.org. ဒီသင်္ကန်းမိတ်ဆွေတို့ကြောင့် numeric array ကြောင့်ထပ်ပြီးပြောရမယ်ပြောတဲ့ခါကျရင်လည်းကျွန်တော်ကပုံစံနောက်ထပ်တစ်မျိုးနဲ့ပြောမှာပေါ့အရင်သင်္ကန်းမှာကျွန်တော်က array ကြောင့်လေ့လာခဲ့တယ်ဒါလည်း numeric array ပဲဘာဖြစ်လို့လဲသူ့ရဲ့ index number တွေကိုဟိုဂဏန်းတန်ဖိုးတွေနဲ့တတ်မှတ်လို့เนาะပြီးတော့ဒီ array ထဲမှာကျွန်တော် array တတ်မှတ်လိုက်တယ်ပေါ့เนาะတတ်မှတ်ပြီးတော့ array ထဲမှာရှိတဲ့ element တွေတစ်ခုစီပေါ့ဒါလေးတွေတစ်ခုစီကို element တွေလို့ခေါ်တယ်เนาะ၎င်း element လေးကိုရခြင်း၎င်းဥပမာ car ဆိုတဲ့ element လေးကိုရခြင်း၎င်း element index number 0နဲ့ခေါ်ရတယ်အဲ့လိုပဲ bike ဆိုတဲ့ element ကိုရခြင်း၎င်း element on bike in element ၎င်း bike element ရဲ့ index number 1နဲ့ခေါ်ရတယ်အဲ့တော့ဒီ array ထဲမှာတန်ဖိုးဘယ်နှခုပါလဲမင်းကျွန်တော်က1 2 3 4 5 6 element 6ခုပါလို့ကျွန်တော်ဖြည့်လို့ရတယ်အဲ့ element ဘယ်နှခုပါလဲရေးခြင်းလဲကျွန်တော်က pre function array function ဖြစ်တဲ့ count count ဆိုပြီးတော့ plus sign name ဆိုတဲ့ array ထဲမှာတန်ဖိုး name ဆိုတဲ့ array ထဲမှာဘယ်နှခု element ဘယ်နှခုပါလဲဆိုတော့လှမ်းရေးလို့ရတယ်အလွယ်တကူ count function လေးတုံးပြီးတော့အခုကျွန်တော်တို့မှလာပြီးတော့လက်တွေ့ run ပြမယ်ဟုတ်refresh လုပ်လိုက်ရင်6ခုပါလို့ကျွန်တော်တို့တစ်ချက်ပြောလိုက်မယ်နော်အဲ့တော့ array မှာရှိရဲ့အဲတန်ဖိုးလေးတစ်ခုစီကို element လေးတစ်ခုစီလို့ခေါ်တယ်အဲ့တော့ name ဆိုတဲ့ array မှာလောလောဆယ်ကျွန်တော် currently element 6ခုပါတယ်ဟုတ်ပြီနော် element က6ခုဆိုရင်ရည်တော့ကြတော့ဘယ်ကစရည်လဲကျွန်တော်တို့က element 0 index inter number နဲ့စရည်တယ် 0 index 1 index 2 index ဆိုပြီးနော်ဟုတ်ပြီအခုကတရားကျွန်တော်တို့ array ကိုတဘောပေါက်သွားပြီဆိုတော့ကျွန်တော်ကနောက်ထပ်တစ်ခုထပ်လုပ်မယ်ကျွန်တော်နောက်ထပ်တစ်ခုဆိုတာအခု array ကို array initialization method သုံးပြီးတော့အလုပ်လုပ်တဲ့ပုံပေါ့နော်အဲ့တော့ဒီအရကျွန်တော်အောက်ချထားလိုက်မယ် okay get ဒီခေါက်လဲကျွန်တော်က array ဆိုရင် array တစ်ခုတည်ဆောက်ပါမယ် array man တရားလို့ကျွန်တော် array ဆိုပြီးတော့ ქვენ စာကွန်ပြီးလဲနေပေးလိုက်အောင်အဲ့ဒါဆိုရင်ဒီမှာ variable တစ်ခုတည်ဆောက်လိုက်ရတယ်မယ်၎င်းက variable မဟုတ်တော့ဘာဖြစ်သွားလဲ array တစ်ခုဖြစ်တယ်လို့ကျွန်တော်ကြေညာပေးထားတယ်ဒီခေါက်ကြရင်ကျွန်တော်အောက်မှာလာပြီးတော့အဲ့ဒီ array ရဲ့ index number 0ကဘလောက်ပါဘာတန်ဖိုးပါဘာတန်ဖိုး assign လုပ်မှာပါ ड़ी ပါ ड़ी ကျွန်တော်မပြောတော့ဘူးမပြောတော့ဘဲနဲ့ကျွန်တော်ကဘာလုပ်လဲ array initialization method ကိုသုံးပြီးတော့ဒီမှာလာပြီး1 2 3 4ဆိုပြီးလာပြောလိုက်တယ်ဟုတ်ပြီနော်အဲ့တော့ array ထဲမှာပဲကျွန်တော်တခါ array initialization method နဲ့ကြီးညာလိုက်တယ်အဲ့တော့တန်ဖိုးတွေတတ်မှတ်လိုက်တယ်ပြီးရင်ကျွန်တော်ဒီတန်ဖိုးတွေကိုကြည့်မယ်ဆိုရင်အဲ့ဒါဆိုဟဲ့ဒီ array ထဲမှာတန်ဖိုးဘယ်နှခုပါလဲတန်ဖိုးတစ်ခုစီက element တစ်ခုဆိုတော့ဟဲ့ဒီ array ထဲမှာ element ဘယ်နှခုပါလဲမင်း1 2 3 4 4ခုပါလို့ဖြေလို့ရတယ်နော်ဟုတ်ပြီအဲ့ဒီ array ထဲမှာရှိတဲ့1ရဲ့ index number ကိုပြောပါဆိုကျွန်တော်တို့အလိုလျောက်1က index number 0 index number 0ကစာရရတာ1က index number 02က index number 1 3က index number 2 4က index number 3ဖြစ်လိမ့်မယ်အဲ့တော့ကျွန်တော်တို့တကယ်လို့4ကိုအဖြေရခြင်းနဲ့ဆိုရင်ဒီမှာလာပြီးတော့ကျွန်တော်အက်ကိုဆိုပြီးတော့ dollar sign array ရဲ့မှာ index number ကိုခေါ်တဲ့အခါ square bracket နဲ့ခေါ်ရအောင်နော် 4 ကကျွန်တော် index number ဘယ်လောက်မှရှိလဲ1က0 index number 2က index number 1 3က index number 2 4ကကျတော့ index number 3မှာရှိတဲ့အတွက်ကြောင့်ကျွန်တော်အဖြေထုတ်ရင် index number 3ကိုဒီလိုထုတ်လို့ရတယ်နော်မလာကြအောင်အဖြေထုတ်ခြင်း4လို့ပြနေနေမယ်တကယ်လို့3ကိုအဖြေထုတ်ခြင်းရော1က index number 0 2က index number 1 3က index number 2အဲ့တော့3ကိုအဖြေထုတ်ခြင်းလေဆို index number 2ကိုအဖြေထုတ်လိုက်ဒါဆိုရင်3လို့ရလိမ့်မယ်ဟုတ်ပြီနော်ရပြီနော်မိတ်ဆွေတို့ဒါလွယ်လွယ်လေးပဲ array initialization method ကိုအသုံးပြုပြီးတော့တန်ဖိုးတက်မှတ်တာဟုတ်ပြီနော် array ရဲ့ element တွေတက်မှတ်တာပေါ့သူကအခုကျွန်တော် name တစ်ခုပေးလိုက်ကျွန်တော်တို့CRS car CRS car များပေါ့ဗျာနော် car ဆိုတဲ့ array တစ်ခုကိုတည်ဆောက်မယ်သူကိုကျွန်တော်က array လို့ပြောလိုက်အောင်မယ်ဟုတ်ပြီနော်ပြီးကြမှာကျွန်တော်က TOYO DE Toyota ပြီးရင် LAND LAND CRUISE CR Land Cruiser ပြီးရင် PRA DO Prado ပြီးကြတော့ကျွန်တော်က VNGO Vigo စာဖြစ် car lazy ထည့်ထားလိုက်တယ်အဲ့ဒါဘယ်ထဲမှာရှိရလဲ car ဆိုတဲ့ array ထဲမှာအဲ့တော့ car ဆိုတဲ့ array ထဲမှာ element 4ခုရှိတယ် index number အရင်နဲ့ index number အနေနဲ့ရေးမယ်ဆိုရင် Toyota index number 0 Land Cruiser index number 1 Prado index number 2 Vigo index number 3အဲ့တော့ကျွန်တော် Apple ဆိုပြီးတော့ Harry car တွေမှာ CRS car array ထဲကမှ Vigo ဖြည့်ထုတ်ခြင်းနဲ့ဆိုရင် Vigo ရဲ့ index number ကိုသိရမယ်အဲ့တော့ Toyota 0 Land Cruiser 1 Prado 2ဆိုတော့figure index number 3ဖြစ်သွားတယ် index number တွေကိုလန့်ခေါ်တဲ့အခါ square bracket နဲ့ခေါ်မယ်ပြီးကျွန်တော်က3ကိုဖြည့်ထုတ်လိုက်အဲဒါဆိုရင်ကျွန်တော်က figure လို့ဖြည့်ရလိမ့်မယ်ဟုတ်ပြီနော်အဲ့ဒီဒီကားထဲမှာရှိတဲ့ array ဘယ်နှခုရှိလဲအဲ့လို array element ဘယ်နှခုရှိလဲပေါ့ကား array ထဲမှာ element ဘယ်နှခုကိုတူလောင်ထားလဲအဲ့လို element ဘယ်နှခုကို assign လုပ်ထားလဲသိချင်ကျွန်တော်က CUID count function ကိုသုံးပြီးတော့၎င်းကား array ကိုပေးလိုက်အဲ့ဒီ count function ကအလိုလျောက်ဒီကားထဲမှာရှိတဲ့တန်ဖိုးတွေကိုရည်ပေးလိမ့်မယ်အဲဒါဆိုရင် element 4ခု
assign လုပ်ထားပါဆိုတာကိုပေါ်ပြလိုက်မယ်ပေါ့เนาะ Okay အချိန်ကြည့်ကြည့်များပါလေနေတာအဲ့တော့ကျွန်တော်တို့ကဒါကိုကျွန်တော်တို့ကအခုကျွန်တော်လေ့လာခဲ့နှစ်ခုလုံးပေါ့เนาะအောက်မှာလည်းကျွန်တော်တို့တစ်ခုလေ့လာခဲ့ရတယ် name ဆိုပြီးတော့เนาะ name array ရဲ့အခုကျွန်တော်တို့က array initialization method တွေပဲဒီနှစ်ခုလုံးကိုကျွန်တော်တို့က index array တွေလို့ခေါ်တယ်ဘာကြောင့်လဲဆိုတော့တူတွေတာတန်ဖိုးတွေကိုကျွန်တော်တို့ကလှမ်းလိုချင်တဲ့ခါကျရင်ဒီ index တွေနဲ့လှမ်းဖမ်းရလို့ index in ed ပေါ့ index array ပေါ့တချို့ကလည်းဘယ်လိုခေါ်ရလဲဆိုတော့ကျွန်တော်တို့က numeric numeric array လို့ခေါ်ရတယ် numeric array ဆိုတာသူ့ကိုတတ်မှတ်တဲ့ကိစ္စမှာသူ့ကိုဒါရရခြင်း total index number 0ဆိုပြီးတုံးများအောင်ယူတယ် length cruiser ကိုရခြင်း length cruiser index number 1ဆိုပြီးတော့လှမ်းဖမ်းရတယ်ဒီ prado ကိုရခြင်း prado ရဲ့ index number 2ဆိုပြီးလှမ်းဖမ်းရတယ် vigo ရခြင်း vigo ရဲ့ index number 3ဆိုပြီးလှမ်းဖမ်းရတယ်အဲ့တော့1 2 3ဆိုရင် index number နဲ့ဖမ်းတာပေါ့အဲ့ index number ရဲ့ခန်းတန်ဖိုးတွေဖြစ်တဲ့အတွက်ကြောင့် numeric array လို့လည်းခေါ်တယ်တချို့ကလည်းကျွန်တော်က index number နဲ့လှမ်းဖမ်းရတဲ့အတွက်ကြောင့် index array လို့လည်းခေါ်တယ်ယင်းနည်းကဘယ်နည်းရှိလဲဒီအောက်ကမဲ့ဆွေကိုကျွန်တော်ပြခဲ့တယ်ပထမပြခဲ့တဲ့ဒီနည်းသုံးလည်းရတယ်ဒီနည်းသုံးပြီးရေးလည်းရတယ်ဒါမှမဟုတ်ရင် array initialization နည်းနဲ့သုံးလည်းရတယ်ဒီဘက်ကနည်းကကြောင့်ရေးရတာနည်းနည်းကြားတယ်ဒါပေမဲ့တချို့အခြေအနေမှာဒီအောက်ကနည်းနည်းမှာသုံးလို့ရတဲ့ဟာတွေရှိတယ်ကျွန်တော်တို့ database ရဲ့တန်ဖိုးတွေကို dynamically assign လုပ်တဲ့အခါကျရင်ဒီ numeric array တုံးတော့မယ်ဆိုရင်ဒီနည်းကိုသုံးပါကိုဒီ array တွေကိုတန်ဖိုး assign လုပ်လို့ရတယ်ဟုတ်လားဒါပေမဲ့ဒီကောင်ကကျတော့ရေးရတာနည်းနည်းမြန်တယ် array initialization method ကသူကတော့ array က variable တစ်ခုကို array လို့ချိန်ညာပြီးွားရင်ချိန်ညာတဲ့ array ရဲ့နောက်မှာရှိရဲ round bracket ထဲမှာတန်ဖိုးကိုလှမ်းပြီး assign လုပ်လိုက်အောင်နေမယ်နော်အဲ့တော့ဒီတင်ငန်းတော့တလောက်ပဲမိတ်ဆွေတေချာလေးနားလည်အောင်လုပ်ပါကျွန်တော်ခဏကြာရင်ဒီအကြောင်းလေးပြန်လာအောင်မယ်နောက်ဟို follow while လို့ do while လို့နဲ့အလုပ်တွဲလုပ်ပုံပြောတဲ့ခါကြာရင်ဖြစ်စီနောက် for each လို့နဲ့အလုပ်တွဲလုပ်တဲ့ပုံပြောတဲ့ခါဖြစ်စီဒီကောင်လေးပြန်လာလိမ့်မယ်ကျေးဇူးများတင်ပါတယ် 149 ပါ sandigo.org ပါ